大家一朝一缸里头就标了底啊，一朝还不标，不标出来，哎你啊，标了又不懂一粒一百钱的。明年就要你啊，你，明年就要你嘛。哎呀，哥啊，都那一朝那底下是两标的价钱，阿黑的嘛，一朝一缸里头哎，是，毛头子但是标的也孬款哦，哎就标了底了。阿妈就到碰他皮太了，毛都过年我阿爷啊，阿爷的家毛都过年冬冬，你个路上阿妈那边衣裳也是，衣裳洗了对没对？你个里头上面咩咯？哦，有咩为了些些家嘛，为对些家里差别家啦，我不弄标么嘞？三样最难的讲嘛，你可以记嘛嘞。过来个路，都那右边多爱讲的嘛，右边多就是那边的嘞。阿妈就衣裳，他别哎，不如来说，都带我先进来，带我先进来嘞，进来进来。吃嘛毛囊牛肉，那等下见面皮皮，没给白皮皮。弟弟阿哥看嘞，弟弟阿哥吃的，哎，弟阿会包呢。阿妈，你看咯，不过图标标还行嘛，零的数还行啊。阿妈，地道么地地啦，过完那里哎呀哩，哎呀，伊说的地道嘞嘛，那地路没有窄嘛，没矮皮窄，窄嘛以前的地高飞地歪的嘛，嘛注意下来没事啊。修没得给地要问标来多嘛地啦，哎呀，得给多啦。你呀，你呀嘛，都你啦，你以前都包窄，哎，路走得哩你也不讲啦不喏。都包讲那边哩，都啊，你都拍到哩，哎呀，真难得得。阿妈路个，洗他都得就是就是压价啦。你伊的洗他高呢？对吧？对面的拍到，不是被一样比表示看表哎。你吃油嘛？你干嘛不喏？哎，我啥嘛？比我嘛吃特别，专门闽南人的，起码不闽南人开不了车。啊，马路过完好滴了吧？啊，你呀，你来呀，来比过年半夜来不呗？不能来着不喏？路比比那那里地嘛个，我们也不来搞一家里的苦来吃的，那土生那不路，那不啊，鸡不啊，比那不啊，那不比闽南人也阿多，闽南人也阿多不喏？路大一路那样，路都老吃多，再有来一家闽南人也阿多，嗯。要过桥塘嘞呀，到小二路路中嘞路，自家边嘞，你那那里发扬的好的发，我过到街上，这个古老皮的，阿张我嘞来看皮塘是。哦，你讲我啥吃的？得辣椒，得辣葵就椒了，我啥吃的？啥吃的？吃的噶嘞，这古表表也不得多少多家哎。不要，大部分人就不如做咩食补呀，不喏，过年嘞你不年嘞，阿路街吃的，等年前个哎，不如说阿路其他个，阿路里边表，这个古也搞一点，底下这些问题也不算的，那不如是牛呀，比如嘛，格罗葵就嘛底呀。啊，古地啊，叫这拉过来，我讲就地啊，地啊一片哦，过着老古地嘞，伢伢，比如古么老古嘞，搞一家里，这古嘞皮带包嘞，哎，咋么喏，包比较嘞皮生生伢哎，皮生生伢我嘞，我几块嘞皮嘞，好像为啥风筝啊，啥表叔，狗笼青蛙嘛，这边不是老么嘞，好吧好吧，好给，免得米嘞嘛，对嘞吧，那水也免得米嘛，这块肉就在免得米嘞吧，都没给那当位，没给哟，这边哟，没给为啥哟，当位比公路比差歪。哇，都要叫隔离不啊？离哦，那对，我也住嘛，离不啊？要不要讲讲几点不啊？要。都是下雨嘞，你他妈的地方嘛，都用钱嘞，都是呀，什么都是不老高，偏心嘛，偏心嘛，没嘞，都不来海，你说不要，说不要，没说。什么不老高就别来喏，什么低了吧喏。都下雨都过穿不了，喏，你嘞都来什么下雨？没没干别就别喽，没干别就别。但伊也偏没呀，要加呢。要加的。你看，哎我阿妈听我一打就哎，都啊，哎我哇，北京的这些一个大大，太大大，一大，一大些嘛，都啊，起码哎喽。没没下街的，下来是嘛？除了 over 点的没路径，但把我撇掉没没下路径，那就俺有对呀。啊对哦，就除了你比如啊，俺有靠一个手机哇，没那么热，等俺今年的吧。多半是三六头，三六来过来。光没毛问题的呀，喏。什么那么多？做工小的过年一个喏。哎，我话你都没个事啊，你比如俺有对呀，是嘛？来过啊，路一头啊，都很威严的，过很威严的，来年的生意是吧？都对了。那要结婚生生的。哎，老话都丢上没怎么听，那个老着的多，对不对？在在开心的时候，开心的先吧，开心的哎呦，开心的哎呦，温热的，不是的，干嘛的呀？啊，大吉呀！啊，大吉呀！哦，不是在屋里啊，叫他离家路线了，稍微离得过去啊，没有事的。比如过夜是压力啊，你比如过啊，大理路来大理啊，你那得到哎，路牛那边那得那些老子，不说了，谁做那都不稀奇吧？喏，那个估计嘛，老板就来大理，就过的过去大理啊，你比如啊，大理啊，让你那来的，哎，路高一点，过夜现在哎，沿路比较近啊，对了。过夜，这虽然那面过夜，过年人也少嘛，喏，啊，公路边上呐，啊，路路边下来看嘛嘞，真那得，你啊，看见那光尾子么子哟，过不老老难呢，啊，看见嘞，过夜安那只阿达只，过阿白格瑞达那说嘞，过来的，喏，西马苏路线来着，过边地下，过边地下嘞，就是面一段嘛嘞，好多不叫什么嘛，叫什么马苏路线来着，大人家都过去包开了，喏，西马苏路线嘞，乌索路也别个嘞，家里说嘞，路包开了那些，啊，路牛路里走，啊，地家嘛嘞，我特别个用心用心的，地家路嘞，不虽然我住在没路追他嘞，这个我他看我们路过。在家都恐怖了吧？啊，这来人了，马上就到新来的路口了。哈哈，单位又要买棉路了哈。
ရုပ်ရှင်ကားတကားဇလန်တော်ပဲဖြစ်ဖြစ်ရုပ်ရှင်ကားကြီးပဲဖြစ်ဖြစ်ရိုက်တဲ့အခါမှာကိုယ်တော်တော်အလုံးစုံပေါ့ကိုယ့်ဘက်ကအလုံးစုံကိုအကောင်းဆုံးဆိုတာကိုစူးစမ်းလိုက်တာပေါ့နော်အဲ့ခါကျရင်လေဘာမှမဟုတ်ပရိသတ်ကဒီတခန်းလေးကိုပဲစိုက်ပြီးဒီတခန်းလေးကိုပဲကောင်းသောပြောခြင်းပဲဖြစ်ဖြစ်ထိုးတာပဲဖြစ်နောက်တာပဲအဲ့ဒါလေးကိုလေကိုယ်ရင်မှာပီတိဖြစ်နေရခါကျရင်ကိုယ်ရင်နဲ့ပတ်သက်တဲ့ဟာလေးတခုတက်လာအခုဆိုလို့ရှိရင်ငှက်နဲ့ရိုက်တဲ့ကြော်စော်မောတပိုင်းလေးဆိုရင်လေအဲ့ဒါလေးတက်လာရင်ချိုးကကြောက်လေဟောဘက်ကောမန့်နေရေးတာပေါ့နော်ချိုးကကြောက်လေမကောင်းတာပြောချိုးကလည်းတကယ်အားပြည့်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ကိုလုတ်တဲ့နုပညာလေးတခုအတိမတ်ပြတဲ့ဟာကိုလည်းအယံဝမ်းတာရဲတကယ်လေးချိန်နေတယ်ဟောငယ်လေးစပြီးတော့ဒါအီချောရဲ့ကောင်းလေးတာလို့ပြောလို့သိရတာအီချောကမပြောဆိုတော့လေအဲ့နေ့ကပြင်းလို့ရပြီ3ရက်4ရက်ပဲရှိသေးတယ်ဒါပေမဲ့ငယ်ကကြောက်နေရလေတည့်ရကြောက်နေမှာလားအဲ့တော့ကိုကသူနဲ့အီချောနဲ့တခြားစကားမပြောတဲ့ကားစီထိန်းတော်ကမ်းမှာဟုတ်အစကားတရားမပြောရသေးဘူးမပြောရသေးချင်မှသူနဲ့တွေ့ပြီးပြောပြီးသွားပြီအီချောနဲ့ကြဆင်းမမှာပဲတွေ့ရသူနဲ့ဟိုတယ်မှာတွေ့သူအဲ့အကြောင်းပြောပြအဲ့အကြောင်းပို့တိသွားအဲ့အကြောင်းပြောရဆိုတာအဲ့အကြောင်းပြောရဆိုတာကောင်းတယ်မကောင်းတယ်ပြောလိုက်အဲ့ဟဲ့ဒီမှာအီချောရဲ့ကောင်းလေးတငယ်အစင်မော်ထုံးစတိုင်သူပြောနေတာအနောက်ပေါ့နော်အဲ့လိုပြောလို့တိသွားအာ little bit မင်းကဟဲ့နေရေးစားရနေတာအဲ့ဟိုက်ကလေးဟောပေါ်ဆိုင်မှာဟောပေါ်ဆိုင်မှာပို့တယ်အဲ့ဒါဘေးမှာအမေရလည်းရှိတယ်လေသူကအမေရောအတော်ရှိတယ်သူကလည်းမေကြီးတို့လည်းကြောက်တယ်ကျွန်တော်တရားမေမေကတ်ပြီးတော့ကတ်ဟဲ့ဟဲ့နင်းထိန်တယ်လည်းအရွယ်ထိန်တယ်လည်းဟဲ့နေရေးစားရနေတာငါငါငယ်လေးပြောပြတော့ငါတီးပြီးတော့ငါပြလိုက်တော့အဲအဲ့လိုကတ်တိုးလို့ပြောအကြတော့သူကားပေါ်ရောက်မှပြမားကြတော့ဖုံးထားဖိထားရတော့မဟုတ်သူကိုယ်တိုင်းကအနေအေးရအနေအေးရတော့ကြောင့်မဟုတ်သူကိုယ်တိုင်းအုံတန်အနီးကလူတောင်အမှန်တမ်းပြောရေးစားရရဆိုတော့ရေးစားရှိရတော့တိတ်မသိသူသူကကြတော့အကြီးကငယ်လို့ဆိုရင်မင်းကမိုးလင်းတာနဲ့အမားအိမ်ကိုရောက်တယ်အမားအိမ်မှာမိတ်ကလေးချိန်မှရှူတင်ကိုသွားတယ်အဲ့ချိန်လေးပဲအဲ့ချိန်ကမင်းကမိုးလင်းမိုးချိုတော့တွေ့ကြတယ်မင်းသမီးဆိုတော့လေတချို့ယာတွေကတော့ public မချမပြဘူးဒါကတော့မင်းသမီးရဲ့မဟုတ်ပါဘူးမိတ်ကလေးတော်တော်များများကတော့ကိုယူမဲ့ relationship ကြမှာပဲတိတိကျကျလေးချပြကြတာပေါ့အဘလုံးပြောရမလဲစိုင်းရတွေ့တာလည်းကောင်းပါတယ်ခင်ကြီးမှာလေကိုတကယ်လို့သူနဲ့ယူပြသွားရင်ကောင်းတယ်မယူပြသွားလို့ရှိရင်နည်းနည်းပြတ်တာလေအော်ပြောပြသူ့ရဲ့အခြေဒါပေမဲ့အသေးပဲခဏခဏကွေးချာသူကတော့ပေါ့အသေးခဏခဏကွေးပေါ့အဲ့လိုချပြီး official ချပြပြီးမတွေ့တာပေါ့မတွေ့ဘူးဆိုတာကလည်းကိုကိုရိုင်းကလည်းအိမ်တော်ပြောင်းထည့်ရမှာမဟုတ်ဘူးနော်အဲ့တော့ဒီဘုဆင်းစင်ရလဲတိတ်မရှိဘူးလေမရှိတဲ့ခါကျတော့တွဲလိုက်ပြက်သွားလိုက်ပြက်သွားလိုက်တွဲလိုက်ရှိမှလို့ရှိလားပြောရမယ်ခွာသွားတာအဲ့ကိုအဲ့ကိုကျတော့ဆိုမြင်တဲ့ချိန်မှာလူတကယ်လေးဟိုဘယ်လိုပြောလဲတပုတ်နဲ့အပြင်းလဲဆိုအပြင်းပိုးချွတ်နော်ကိုကနော်အပြင်းကပိုးချွတ်ပြင်းမပိုးနူးပဲပိုးလဲချော့ရအမားကျော်ကြီးစားထားပြီးအဲ့ဘယ်လိုလဲဆိုတော့သူကတန်ရောစင်ကြီးလွယ်တန်ရောစင်ကြီးလွယ်တဲ့အချစ်လေးကြီးလွယ်အဲ့အချစ်မမုံနော်ငယ်တို့နော်တငယ်ချင်းပဲဖြစ်ဖြစ်မိတ်ကပ်ပဲဖြစ်ဖြစ်ဒီတရားကိုခင်းတယ်ဒီတရားကိုချစ်တယ်အဲ့တရားပဲပေါင်းတယ်အဲကြောင့်မိကတော့ဘို့သူပြောပြတဲ့အချိန်မှာ၄နှစ်ဆိုတဲ့အချိန်ကအမတိတော်မတိဘူးတိလားကိုယ်နဲ့လေအဲ့ဒါလေအရင်ဆက်တယ်ပြက်တာလည်းမဟုတ်ဘူးเนาะဒီလိုမျိုးကြားထဲမှာမရိုက်ဖြစ်ကြရဲစမ်းမရေးအချိန်တွေဒီကိုဗစ်တွေပါနေမှာမတွေ့ကြတာပဲရှိတာဒါမှမဟုတ်ကိုယ် Messenger မှာစကားပြောပြတယ်ဟဲ့တကယ်ချင်းနေကောင်းလားအတူအဖေနေမကောင်းတော့လဲနေမကောင်းတော့ကို့အမေနေမကောင်းတော့လဲသူကသတင်းလာပြီအဲ့လိုမျိုးတော့တွေးပြတယ်ဒါပေမဲ့အဲ့လိုရည်သားရှိသွားရဲဆိုတာလည်းမသိဘူးအဲ့လိုဖြစ်ကြာနေမယ်ဆိုတာလည်းမသိဘူးအခုယူမယ်တကယ်တရားဝင်ပြောလိုက်တော့မှသိတာအဲ့ဒါတကယ်ပြောတာနေရအနေရမှာသူနေတာလို့အရန်သဘောကြတယ်အဲ့လိုသူသိနေနေရပိုကောင်းတာပေါ့နော်ဒီတော့မှရှိဖတ်မှာဆိုတော့မလိုက်ချင်းပို့တတန်းကုန်နေကြနေရလို့တတန်းကုန်နေတယ်သူဖိတ်တယ်ကိုကတတန်းကုန်နေတာတတန်းတို့လို့မရမားကြတော့မဖိတ်လို့နော်တငယ်ချင်းအရင်နဲ့မကက်ဆရာချင်းဆိုမဖိတ်ဘူးမရှိဘူးလေဖိတ်တယ်လို့တာမဟုတ်ဘူးနော်သူအနေရအနေရလှုပ်ရတာဘယ်သူမှမရှိဘူးဒါပေမဲ့ငယ်တို့ကောင်းလို့ခွင့်နေပြောပြရနော်အေးစေးပဲဒါပေမဲ့ငယ်တို့ဒီမိတ်ကက်လိန်းနေဆိုရင်နော်မိတ်ကက်ကလိန်းပြီးရတယ်တခါလေးရှူတင်ကာရိတ်ဝင်ရဆိုတော့တိတ်အပြင်ပိုင်းနေပြောခွင့်မရှိဘူးဒါပေမဲ့မိသားစုကတော့ခုရနောက်တော့ဗာမိတ်ကက်ဆရာသူ့လိုင်းပို့ဆိုတာပေါ့နော်သူပါလို့ရှိရင်ဟိုကတော့ပြောပါပြောရကသူအစင်ပြေတဲ့အကြောင်းလေးသူအစင်မပြေတာကိုလည်းကို့အကြောင်းလည်းသူအကုန်သိဆိုသူ့အကြောင်းလည်းကိုသိတာပေါ့ဒါပေမဲ့ तू ကအဲ့လိုအနေအေးတာအထက် तू ကသူ့လေးဒီလိုဆိုင်းလက်လေးနေတတ်တာဒါတော့တယောက်တော့သဘာဝချင်းမတူတာပေါ့နော်အဲကို့အကြောင်းကလည်းအဲ့လိုရွေးပြတွဲလာဟဲ့ငါကတွဲပြီးငါကတော့ပြတ်သွားပြီးငါငိုရဲအဲ့လိုသူပြောဟဲ့ငါကတော့ဘာလို့ရန်နေဖြစ်နေလဲတော့မကွင်းပေါ့နော် तू ကကြကွာကြတော့အေးဟုတ်တယ်ဟဲ့ဒါကမကောင်းဒါကကောင်းတယ်အဲ့လိုပဲတော့အဲ့လိုပဲပြောသွားအဲ့ဒီကိုသူကြီးသားရှိတယ်သူကပြန်တင်ရတယ်ဟောကွာသူတင်မလို့တော့သူကြီးတင်တယ်ဟောဆိုဟဲ့လူကြီးသားအများကြီးထားနေရောနော်ဟဲ့ဒါကတော့မကောင်းတော့ဟဲ့ဒီကောင်လေးကမချောအဲ့တော့ကိုပြန်ဆုံးမှာဟုတ်ကဲ့အမေတယောက်တည်းပဲနော်အဲ့တော့အခုအဲ့လိုမျိုးတကယ်လေးနှစ်ကအရန်အော်ဟာအခုမှသိတယ်ကွာသူပြောဘူးပါရဲ့အပြင်မှာပြောဘူးရဲ့ဟိုအမမွေးနေဆိုလဲအခုလာရဲ့လေအမမွေးနေမှာတော့ငယ်တို့အဲ့ပီကေနှစ်ကမန်လေးမှလောက်တယ်မန်လေးမှလောက်တယ်ပွဲရမန်လေးမှအဲအမအတော်ရဲ့ဟိုတယ်မှာပဲလောက်တာအတော်မှလောက်တဲ့အကိုလဲလာခဲ့ပြီးရဲ့လာခဲ့ပြီးရဲ့ဆိုတော့ဘာပြောလဲသဘောကောင်းတယ်သဘောကောင်းတဲ့ပြင်လေးသူကလူတစ်ဖက်သားကိုလေအရန်ကျင်တာတက်တယ်အမလိုပဲစိတ်ထားတူတဲ့ချူချူတူတူရကြတာအနေအေးတယ်စိတ်ထားကောင်းတယ်သူကသူများတစ်ဖက်သားကို respect အရန်ပေးပြီးစကားပြောတယ်
နှမြောပါမယူကြည့်သေးသေးဘူးခင်ဗျာကျွန်တော်နော်ငါကမိကလေးညာအောင်ပါလေဘာလို့ပြောရလဲဘာလို့ယူသေးခြင်းလဲယူသေးခြင်းလဲဆိုတော့မိန်းကလေးတောင်မှာအိမ်တော်သူ့တင်တဲ့အသက်အရွယ်တခုရှိရလေမင်းသမီးဆိုပေမဲ့လည်းအာသူ့ပြုတ်တဲ့အချိန်သူ့ပြုတ်တဲ့ရမယ့်အရွယ်လည်းရောက်နေလို့ဒီများလို့ပြုတ်ယူယူတင်ပါပြီယူတင်နေပါပြီဒါကတော့ကောင်းပါရဲ့ဘိုးဘောသဘောတူတယ်သူ့ယူမယ်လို့မရှိဘူးမင်းမျိုးယူခိုင်းနေမယူခင်တည်းကသူ့မြောက်ပြဟဲ့ယူချလိုက်တော့သူ့မြောက်ပြတာဟုတ်တော့မြောက်တော့သူ့မှာမဟုတ်မင်းသမီးမှာမဟုတ်သူကုံတွေ့ရမယ်လို့ကုံမြောက်ပြရခိုင်းလာကိုသားမယူဘူးဟောအဲ့ဒါအကြည့်ချက်နောက်အောင်ပါဘောနောက်တာပဲနောက်ပွဲစားကြရမှာအခါကျနောက်ပွဲနော်တင်နာပွဲမှာနော်မိုက်စားဝင်လာသူအိမ်တောင်အော်ဒါထုတ်ပြီးပါပြီဒီစောတဲ့ကြတော့ဒီနေ့ဒီရက်တွေပေါ့နော်အများအားပျော်ရွှင်ကြပဲမြင်ကြပါတယ်အများအားစင်ပြေကြပဲမြင်ကြတယ်မင်္ဂလာဆောင်ပြီးတဲ့အချိန်ပဲဖြစ်ဖြစ်မဆောင်ရသေးရမယ်သူကူးချိန်မှာအယမ်းပျော်နေပြီးတော့ပြောချင်တာကလေမင်္ဂလာဆောင်ငန်းကြီးမို့လားတော်တော်လှတာဟုတ်တယ်အယမ်းလှအယမ်းမင်္ဂလာဆောင်ငန်းကြီးမင်္ဂလာပူလှတာမသိဘူးတော်တော်လှတာအဲ့တော့အများအားအခုလိုနှလားပါပါလေးပြီးပျော်ရွှင်လေးပဲနေပေးပါအဲဒီမင်္ဂလာဆောင်ငန်းကြီးကအယမ်းဝမ်းသာပါတယ်ငါတို့လည်းမုန်ကြွေးပါအောင်ကြွေးမှာပါအမအမတော့ပြောစရာမလိုအောင်ဆူတောင်းပြေးပြီးသားပါပြောစရာမလိုအောင်တကယ်လဲဆူတောင်းပြေးပြီးသားအမစိတ်ထားကောင်းတဲ့လူဖြစ်တဲ့ကြောင့်မိသားစုနဲ့ခုသူရရှိတဲ့မိသားစုဘဝလေးရလဲတကယ်ပျော်ရှင်ရတဲ့မိသားစုဘဝလေးဖြစ်မှာပါဖြစ်လဲဖြစ်ပါတယ်တကယ်ပြတော့အမားကျတော့တကယ်စိတ်ထားခောင်းတဲ့ကိုရထားရတဲ့ကြောင့်မို့သူကိုယ်တိုင်လည်းပျော်ရွှင်မှုအများဆုံးရရအခုချိန်ဒီလဲအိမ်တော်တစ်ခုတည်းမထောင်သေးပေမဲ့အတူတူမနေရသေးပေမဲ့အရင်ပျော်ရွှင်နေရရမှုလည်းလှလာနော်ပျော်ရှင်စိတ်ပျော်မဟုတ်ကြရမလားအင်တာဗျူးကြည့်နေဆိုမဟုတ်ကြရမလားတောင်းဆန်လာပြောပြထားဒီစကားဒီစကားနဲ့တက်တယ်ပြောဟုတ်ကဲ့ပို့ချစ်လို့အားပေးတာပဲပြပြမုံလို့ပဲပြပြမလို့ပဲပြအားပေးတဲ့အချိန်ကြာရင်ကျေးဇူးအများကြီးတင်ပါတယ်ဒီကားလေးအချိယူမလေးဆိုတော့ကားထားလို့ရှင်လားအားပေးပါဒီမှာကတကယ်ဇက်ပုတ်စင်ရဲ့အချိရောဇက်ရုပ်တိုင်းလေးပါအချိယူမလေးကဇက်ပုတ်စင်ရဲ့အချိလေးရောပြီးတော့ဒီညီမလေးကအသက်ဆိုပေမဲ့လေတကယ်လို့စူးစားပါတယ်ကောင်းပါလေးပုံစံလေးကလေဇက်လေးကလည်းစမ်းပါတယ်လို့အဲ့တော့ဒီလမ်းလေးထွက်လာလို့ရှင်အားပေးပါရှင်အချိယူမလေးတိုင်းနော်ယူပါအရန်ပြုစေချင်တာယူမဲ့လို့မရှိရသူကနော်ယူမဲ့လို့တကယ်တကယ်တငယ်ရင်းနဲ့ဘာလို့အိမ်တော်မပြူရလဲပြောလိုက်အောင်အိမ်တော်မပြူဆိုတော့ပထမတော့မမေ့ချောင်ပေါ့နော်အသားမီးနဲ့ပဲရှိဆိုတော့ကိုအိမ်တော်ပြူလိုက်ရင်ဆိုတော့မမေ့ပေါ့အခုကျတော့လေပထမမမေ့ချောင်ဆိုတော့ဘာ over 30ဖြစ်သွားပြီဆိုတော့မမရေးကြိုက်တဲ့မောင်လေးတွေရှိရင်ရောမောင်လေးတော့မကြောက်ဘူးနော်အဲ့ဒါကိုရစ်တယ်ပြောပြရအောင်ကိုကြီးဆိုလို့ရှိရင်ကိုကြီးဆိုတော့လည်းလိုက်အိမ်တော်တော့မပြူပြစ်တော့ဘူးထင်ပါတယ်ကိုကိုကိုတော့ပေါ့နော်ဘာလို့အခုချိန်ထိစဉ်းစားအရင်စဉ်းစားတာများသွားတယ်ဒီခေတ်ကြီးနဲ့ကဒီခေတ်စီးပွားရေးလူမှုရေးအခြေအနေတွေအများကြီးပြီးတော့ကိုကိုရိုင်းကလည်းအဲ့လိုအာဖောက်ပြန်တာတွေပြီးလို့ရှိရင်အစည်းပွားဟိုသူအရင် thinking များွာကိုယ်လည်းဖောက်ပြန်တာပြောလိုက်တာလားအဲ့လိုမျိုးအရင်စဉ်းစားနေရအောင်အဲ့တော့မပြောပြလောက်ဘူး